ရဲဘော်ကြီးကန်းဟာအသက်30ရွယ်ရန်ကုန်စာတီဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာသိမ်းပြီးတဲ့နောက်လမ်းဘော်အတွက်ဆန္ဒပြခဲ့ရာကနေလက်နက်ကင်တော်လှန်ဖို့ဆုံးဖြတ်ခဲ့ပါတယ်ညီဖြစ်သူနဲ့အတူကရင်ပြည်နယ်က KNU ကရင်မျိုးသားစည်းရုံးမှာစစ်တနတ်တပီ PDF တပ်ဖွဲ့ဝင်တွေအဖြစ်ဂလုံးစစ်ကြောင်းကနေတိုက်ပွဲဝင်ခဲ့ကြပါတယ်စစ်တပ်အာဏာမသိမ်းခင်ကရန်ကုန်မှာရုတ်တံရက်ကူးရေးလုပ်ငန်းကိုညီဖြစ်သူနဲ့အတူလောက်ကင်ကြရင်မိသားစုဘဝရက်တည်ရေးအဆင်ပြေနေခဲ့တယ်လို့ပြောပါတယ်ကျွန်တော်နာမည်ကတော့ရဲဘော်ကြီးကန်ပါတော့ဒီမီဒီယာသဖြင့်ဒီဆင်အာနာဒိမ့်မှုမတိုင်ခင်ကကျွန်တော်က professional video graphic တယောက်ပါဒီရိုက်ကူးရေးလုပ်ငန်းကကျွန်တော်ရှစ်တန်းနှစ်တည်းရပါတော့အဲဒီလုပ်ငန်းကိုစလုပ်ခဲ့တယ်အဲဒီလုပ်ငန်းနဲ့ပဲအကြောင်းတက်တယ်အဲဒီလုပ်ငန်းနဲ့ပဲအသက်မွေးအကြောင်းအနေနဲ့ရက်တည်ခဲ့တယ်တော့ဒီဟာဆင်အာနာဒိမ့်မှုမတိုင်ခင်အထိပါတော့အဲ့ဒီချိန်ကအသေးကင်စာယောဂခံစားနေရတဲ့မိခင်ကိုပြုစုဖို့ဆိုပေမဲ့နိုင်ငံနဲ့ပြည်သူအတွက်အရေးကြီးတဲ့အချိန်ဖြစ်လို့လက်နက်ကင်တော်လန်ရေးကိုဦးစားပေးခဲ့တယ်လို့ဆိုပါတယ်။2022ခုနှစ်ဧပြီလမှာ PDF တပ်ဖွဲ့ဝင်17ယောက်ရှီတန်းမှာမိုင်းပေါက်ကွဲခဲ့လို့ညီဖြစ်သူအပါအဝင်6ယောက်ကြာဆုံးခဲ့ပြီး5ယောက်ကဒဏ်ရာတွေရကုန်ပါတယ်။ရဲဘော်ကြီးကလည်းသူ့ရဲ့ညာဘက်6000မိုင်းထိပြီးဒူးအောက်ကနေဖြတ်လိုက်ရတယ်လို့အခုချိန်ထိသူ့ကောင်းထဲမှာမိုင်းစာတွေရှိနေတုံးမယ်လို့ပြောပြပါတယ်။သူထက်9နှစ်ပဲငယ်တဲ့ညီဖြစ်သူကိုဆုံးရှုံးလိုက်ရတယ်လို့2022ခုနှစ်အောက်တိုဘာလမှာမိခင်ကပါဆုံးဖြတ်သွားခဲ့လို့မိခင်အတွက်ဘာမှလုံမပေးနိုင်ခဲ့ဘူးလို့ဆိုပါတယ်။ကျွန်တော်ကဒီ2022ခုနှစ်လေးလပိုင်းမှာကျွန်တော်ပောက်ကွဲမှုဖြစ်ကြတယ်။အဲကျွန်တော်ညီဆုံးသွားတယ်ပေါ့လေ။အဲဟိုဒီကျွန်တော်ပောက်ကွဲမှုဖြစ်တဲ့အချိန်မှာပဲဆုံးသွားတယ်ကျွန်တော်မျက်စိချိန်မှာကြာပါတယ်။အောက်တိုဘာလအမေကကျွန်တော်မွေးနေ့ရှိတယ်ပေါ့လေ။ကျွန်တော်မွေးနေ့အမေသူထက်ဆောင်နေအဲကျွန်တော်မွေးနေ့ကို Happy Birthday ပါတားရီလို့ပြောပြီးတော့အဲတပတ်တွင်းမှာပဲအမေဆုံးသွားတယ်။အမေမဆုံးခင်မှာကျွန်တော်လည်းသွားခြင်းတယ်။ကျွန်တော်သွားလို့မရ။အမေကလည်းအဲ့ချိန်မှာနောက်ဆုံးအချိန်နေဖြစ်နေပြီ။အမေလည်းလာလို့မရ။အဲတားမီနှစ်ယောက်ကဘလို့မှဟိုတွေးလို့မရတဲ့ဘဝပေါ့နော်။ပြီးရင်ဗီဒီယိုကောနဲ့ပြောရဲဆိုအမေက10မိနစ်2မိနစ်တည်းဘုံမပြောနိုင်။အဲပြောတော့အကောင်ပြီးလို့ရှိရင်အမေကငိုရောငိုရင်ကိုကလည်းဘလို့မှဖြေလို့မရဘူး။ဘာလို့လဲဆိုအဲ့ချိန်မှာကျွန်တော်6ဖြည့်ရင်တန်လိုင်းရင်ဖြစ်နေရ။သူ့ဘဝကိုတော်လိုင်းရဲထဲမှာပဲဆက်လက်မြုပ်နိုင်ရင်တိုက်ပွဲတွေကြားထဲမှာခြေထုတက်ရင်ကနေဒုံးစစ်စင်ရေးတွေလက်လုံမိုင်းထုတ်လို့ရေးတွေမှာပါဝင်နေတယ်လို့ရုပ်တံမှတ်တမ်းရိုက်ကူးပေးနေသူဖြစ်ပါတယ်။ခြေတစ်ဖက်မရှိဘဲတောထဲမှာခြေတန်းကရဲဘော်တွေနဲ့အတူစွန့်စွန့်စားစားတိုက်ပွဲဝင်နေတာကိုလည်းသူကပြောပြပါသေးတယ်။တောထဲသွားတယ်ကျွန်တော်တိုက်တယ်။ဒီခြေထုနဲ့ပဲသွားတယ်လမ်းလျှောက်တယ်။မမဲရကျွန်တော်တို့ဒီကော်ဘင်းစခန်းသိန်းတော့ကျွန်တော်တို့ဒရုန်းထွက်တဲ့နေရာကိုကျွန်တော်တို့ခေါင်းပေါ်ကနေဝိုင်းတွဲရော MI-35 ကိုလာထုတ်ပဲဝိုင်းတွဲလာတဲ့အချိန်မှာချင်းပြောရရင်ဗျာကျွန်တော်ပြေးရမယ့်လမ်းရအဝေးပြီးတော့ကျွန်တော်ကမစ်ရှင်ကဒရုန်းတက်ထားတာပြန်ချက်ချင်းပြန်ခေါ်လို့မရဘူးဘာလို့လဲရှေ့မှာရဲဘော်တွေကတိုက်နေကျွန်တော်စကောက်လုပ်ပေးဖို့လိုအပ်တယ်ဆိုတဲ့အချိန်မှာပြန်မစင်းဘူးပြေးလို့လည်းမရအောင်အဲ့အချိန်မှာတွေ့ရအမိုက်ချင်းနဲ့ကျွန်တော်ဝစ်နေရတယ်ပေါ့ဒေါ်လန်ရေးမှာတိုင်းသားလက်နက်ကင်တက်ဖွဲ့တွေနဲ့ PDF တို့ပူးပေါင်းပြီးရေပြင်မှာစစ်ရေးအရာစစ်ပောင်ကျဲလာပြီးမဲ့လဲနိုင်ငံရေးအရာဥဆောင်မှုအခန့်ကဏ္ဍကမျောလင့်သလောက်ခီးမပေါက်သေးဘူးလို့သူကရှုမြင်ပါတယ်အဆင်ပြေရက်တည်နိုင်ပြီဖြစ်တဲ့ရန်ကုန်ကမိသားစုစီးပွားရေးလုပ်ငန်းကိုဒေါ်လန်ရေးအတွက်စွန့်လွှတ်ခဲ့ရပါတယ်ဝေဒနာရှင်မိခင်ကိုလည်းမပြုစုခဲ့ရတဲ့အပြင်နောက်ဆုံးခီးကိုတောင်လိုက်မပို့နိုင်ခဲ့ပါဘူးညီဖြစ်သူကိုမျိုးစီရှိမှမိုင်းထိတည်ဆုံးခဲ့ရပြီးကိုတိုင်လည်းညာခြေတစ်ဖက်ဆုံးရှုံးလိုက်ရတဲ့ဖြစ်စဉ်တွေဟာသူ့အတွက်တော့စိတ်တိခိုက်ကြေကွဲစရာတွေပါဒီလိုဆုံးရှုံးမှုတွေများလွန်တဲ့အတွက်ကြောင့်ရီမန်းချက်ပန်းနိုင်ဖြစ်တဲ့ဆက်အာနာရှင်အမြင့်ပြတ်ရေးကိုသူ့အသက်မသေးခင်ထိတိုက်ပွဲဝင်ဖို့အတွက်ဒေါ်လန်ကြီးခီးလန်းပေါ်ဆက်လျှောက်ဖို့ဆုံးဖြတ်ပြီးသားလို့လည်းပြောပြသွားပါတယ်ခင်ဗျာ